အားလုံးပဲမင်္ဂလာပါကျွန်တော်ဒီကနေ့မှာတော့ကျွန်တော်အားရ30353045နော်32353245 35704570တွေအဲ့ဒီမှာကျွန်တော်တို့ develop setting ဘယ်လိုတင်မလဲပေါ့နော်develop setting ကဘယ်လိုအသုံးဝင်လဲဆိုတာဒီနေ့ပြောပြပေးသွားမှာဖြစ်ပါတယ်ကျွန်တော် C ကိုဘယ်လို adjustment လုပ်လို့ရတယ်ကျွန်တော် C ဘယ်လိုတင်ပို့ပြီးအဆင်ပြေမလဲဆိုတာကိုဒီနေ့မှာပြောပြပေးမှာဖြစ်ပါတယ်ကျွန်တော်ဒီမှာဆိုရင်ကျွန်တော် touch screen တွေထုတ်လိုက်မယ်ဒီမှာဆိုရင်ဆေးရဲ့ quality ကကျွန်တော်အရင်ကြနေတယ်ကျွန်တော်ဒီနေ့က develop တင်နေနည်းဖြစ်တယ်ကျွန်တော်အားလုံးအဆင်ပြေမယ်လို့တော့မပြောလို့ဘူးဘာကြောင့်လဲဆိုတော့ကျွန်တော်ဆေးမိန်နဲ့ဆေးမိန်နဲ့ပြဿနာတွေကအများကြီးရှိတယ်ကျွန်တော်ဆေးရံလည်းဖြစ်နိုင်လို့လေသာရံလည်းဖြစ်နိုင်တယ်ကျွန်တော်ဒီဟာကကြတော့ကျွန်တော် develop ကိုdevelop တင်ပို့ပြီးတော့quality ပိုကောင်းလာတာကိုပဲပြောချင်တာဖြစ်တယ်အခုဒီဗီဒီယိုမှာပေါ့နော် develop ဘယ်လိုတင်ရမလဲဘယ်လောက်ထိတင်လို့ရလဲကျွန်တော်ပြောပြပေးမှာဖြစ်ပါတယ်ဒီမှာဆိုရင်တော့ဒါကတော့ကျွန်တော် print ထုတ်တာprint ထုတ်တဲ့ quality ကဒီလောက်ဖြစ်နေရယ်ဒါဆိုရင်ကျွန်တော်ဒီရက်နဲ့စကန်ဖတ်ကြည့်မယ်ကျွန်တော် scan ဘတ်တော့လေကျွန်တော်ဒီလောက်ပဲရရပေါ့နော်ဒါကတော့ကျွန်တော်က develop ကိုပြောပြချင်တာဖြစ်တဲ့အတွက်ဒါကကျွန်တော်ဆေးနည်းနည်းမိန်နဲ့ဆက်ပေါ့နော်အဲ့ဒီမှာဆိုရင်ကျွန်တော်တို့ဆေးကို adjustment လုပ်လို့ရတဲ့နေရာတွေရှိတယ်ဒီမှာဆိုရင်ကျွန်တော်ဆေးကိုဒီကနေလေကျွန်တော်တင်လို့ရတယ်ပေါ့နော်ပြီးသွားရင်ကျွန်တော် additional function တွေမှာအတည်းမှာကျွန်တော် adjustment ပြီးသွားရင်ဒီမှာကျွန်တော် page 2ကိုသွားပြီးသွားရင် upload ထဲမှာကျွန်တော်ထပ်တင်လို့ရသေးတယ်ကျွန်တော်ဒီကမှာအဆုံးထိတင်ပြီးလဲဆွဲလို့ရသေးတယ်develop မတင်ချင်ဘူးဆိုရင်ကျွန်တော်ဒီကလည်းတင်လို့ရသေးတယ် okay ကျွန်တော်အဲ့လိုတင်ပြီးလဲဆွဲလို့ရတယ်ပြီးကျွန်တော် standard ကိုပြန်ထားလိုက်မယ်ကျွန်တော်အဲ့ရနေတင်ပြီးတော့လဲဆွဲလို့ရတယ်ဆိုတော့ကျွန်တော်ပြောပြချင်တာဖြစ်တယ်adjustment လုပ်လို့ရရင်နှစ်နေရာရှိတယ်ပေါ့နော် C ကပြီးကျွန်တော်ပြန်ပြပေးမယ်ဒီမှာဆိုရင်ဒီ test မှာပေါ့နော်ကျွန်တော် home page မှာဒီမှာadjustment တင်လို့ရတယ်ဒီမှာပေါ့နော် C ကို adjust လုပ်လို့ရတဲ့နေရာရှိတယ်ပြီးသွားရင်နောက်တစ်ခုကကျတော့ဒီ additional function ထဲမှာအဲ့ဒီမှာ adjustment ပြီးသွားရင် page 2ကိုသွား exposure ထဲမှာအဲ့မှာလေကျွန်တော် C တင်ရှာလုပ်လို့ရတယ်ဒီမှာကျတော့ကျွန်တော် develop ကိုတင်တဲ့နည်းကိုပြောပြပေးမှာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော် develop တင်ပြမယ်ဆိုရင်ကျွန်တော်ဘယ်ဟာနှိပ်ရမလဲဆိုတော့ဒီမှာဒီ star လေးရဲ့ဒီ additional function ပေါ့နော်ဒါ star လို့ခေါ်တယ် star ရဲ့ 28 ကိုကြာတော့2ရဲ့8ရဲ့ကြာတော့ကျွန်တော်ပြိုင်လို့နှိပ်ရမယ်ပေါ့နော်2ရဲ့8ရဲ့ကိုဒီလိုပြိုင်လို့စုံနှိပ်မယ်ပြီးရင် star ကိုပြန်နှိပ်မယ်ပထမတစ်ခုက star ရဲ့ 28 star 8ပုံစံနဲ့တွားမယ်ပေါ့နော် star 28 star okay ဒါဆိုရင်တော့ကျွန်တော် service mode တွေကိုရောက်သွားပြီservice mode တော့ချိုးဆက်တွေကြောက်လဲကျွန်တော် test မမိရရှိတယ်ကျွန်တော် star ရဲ့2ရဲ့ star ရဲ့ကိုဇက်တိုက်လေးနှိပ်ပေးပါအကြိုင်တော့သူ service mode ပေါ်လာမယ် service mode မှာကျွန်တော် level 1 2ရှိသေးတယ်ဒါတော့ level 1 ထဲမှာပေါ့နော် level 1 ထဲမှာပြီးသွားရင် copy အောင်နှိပ်မယ် copy အောင်နှိပ်သွားရင်ကျွန်တော်အပေါ်က stand မှာ display ကျွန်တော်ဒီမှာဒီဘက်က3ခုမြောက်ပါပေါ့နော် adjustment adjust ထဲမှာကျွန်တော်ဒီအောက်ဆုံးမှာပေါ့နော်ဒီမှာ develop ဆိုရလေးdevelop ဆိုတဲ့ဟာတွေမှာကျွန်တော်ပထမဆုံးဟာကိုနှိပ်လိုက်မယ်ပြီးသွားရင်ကိုကဘယ်လောက်တိုးချင်တာလဲကျွန်တော်တို့30 50အဲ့လောက်ပဲတိုးစီချင်တယ်အဲ့လောက်ပဲထားပါတော့ရင်တော့ကျွန်တော်30 sorry ကျွန်တော်ချားစတင်ရေး develop တွေပြန်ဝင်30မှာသူက plus နဲ့ minus ရှိသေးတယ်ဒီမှာကျွန်တော် plus နဲ့ minus ဆိုတော့ကျွန်တော် CEM များနေရင် minus ကို short ပြန် short လို့ရတယ်ပေါ့နော် CEM ချင်းနေရင်plus ဆိုတော့ကျွန်တော်ထပ်တိုးမှာ
ဒီမှာ plus နဲ့ minus ကိုရေးပြလို့ရတယ်ဒီမှာဆိုတော့ကျွန်တော် plus ထပ်လို့မှာပေါ့နော် okay နှိပ်လိုက်ပြီဆိုတာနဲ့သူကဒီမှာဒီဘက်မှာ default လေးက30ဖြစ်သွားတယ်ကျွန်တော်50လောက်ထပ်တိုးမယ်ဆိုရင်50လောက်ထပ်တိုးမယ်ကျွန်တော် just တွေက develop တွေကိုပြန်ဝင်ပြီးတော့ရင်ကျွန်တော်ဒီမှာပေါ့နော်အရင်ဆုံးကိုရွေးချင်တဲ့ဟာကိုရိုက်လိုက်50 50ရိုက်ပြီးရင်ကျွန်တော် minus လား plus လားဒီမှာရွေးမှာ plus က default ဖြစ်နေတယ်ပြီးတော့ရင် okay ဒီမှာရွေးပြီးသွားပြီဆိုတာနဲ့ကျွန်တော်တို့ result ပြန်နှိပ်မယ်ပေါ့နော် result လို့ကိုပြန်နှိပ်မယ်ကျွန်တော် dashboard တင်ပြသွားပြီဆိုရင်တော့ကျွန်တော်ဒီမှာ report ရွေးထုတ်ကြည့်လိုက်မယ်ကျွန်တော် print report ရွေးထုတ်ကြည့်လိုက်မယ်ဒါကတော့ကျွန်တော် develop တင်ထားတဲ့ quality ပေါ့နော်ဒါကတော့ Sona ကကျွန်တော် quality အများကြီးပွာသွားတာကိုတွေ့ရတယ်ဒီမှာဆိုရင်ကျွန်တော်ပြောချင်တာကဒီမှာက print ရော scan ရောဒီမှာဆိုရင်ကျွန်တော် scan တွေဖတ်ပြမယ်ဒီလိုမှစေးရင်ထင်းတာကိုမကြိုက်ဘူးကျွန်တော်တို့default နေကိုပြန်ထားခြင်းလေဆိုရင်တော့ကျွန်တော် Sona ကSona ကျွန်တော် plus develop ကိုတိုးခဲ့တဲ့ဟာကို desktop ပြန်ထားမယ်ဆိုရင်ကျွန်တော်ပြောပြပေးမယ်ဒါကတော့ကိုယ့်အကိုစမ်းကြည့်ပေါ့နော်ကျွန်တော်ကိုနေအဆင်ပြေမပြေ develop လေးတိုးလိုက်ရင်ဘယ်လို quality ကောင်းလာမလဲဆိုတာကိုပြောပြချင်တာဖြစ်တယ်ကျွန်တော်ပြန်ပြီးတော့ကျွန်တော် develop ကို default ပြန်ထားခြင်းလေဆိုရင်ကျွန်တော် masterဒါလေးပြန်နေမယ်ကျွန်တော် level 1မှာစာပေမှု level 1မှာပဲထားမယ်ပြီးရင် copier ထဲမှာ adjust တဲ့ဝင်မယ်ပြီးတော့ကျွန်တော် develop ပေါ့နော် develop မှာကျွန်တော်တို့ဒီမှာပထမဟာကိုရွေးပြီးတော့ရင်0ပြန်ထား okay ဒါဆိုရင် default ကကျွန်တော်0ပြန်ဖြစ်သွားပြီအဲလို result ပြန်နေရောရင်ကိုထားခဲ့တဲ့ default ကိုပြန်ထားနိုင်မှာဖြစ်ပါတယ် okay ကျွန်တော် channel ကိုကြိုက်နေတဲ့တယ်ဆိုရင်တော့ like and subscribe လေးနဲ့အားပေးခဲ့ကြပါခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်